Okay, a cool little meeting is that unit that deep you buy, no? Suggesting you are all advising and saying that you're sure. Tea, what the cuckoo, tea, charlie, case I am you, if you're a calm, you don't want to share it, be it a calm, you suggest be it a calm, you won't know. Time you do, but don't live with how little as you may. Okay, in this unit, you learn to say how certainly you are. About something. The song the Kuna Bata Bioguha, the Charis, Rekisa Yam Yubon, what time you with your Akamu, how to give advice. A Chanya Pire Akamu Bono, and make suggestions. Suggestions to be Akamu who blew pure Malay Bono, Tamu Lady, Uli Lakama Pepe Pare. Okay, a Yotima solution is putting certain tea bono, the Cha Mugu Pop Yare, Sham Yubono, who are the Cha Baris, Ripons and Yubore Aka. ตุ่ยเมบ่เนาะเออဒီမှာပုံလေးတပုံနှစ်ပုံရှိရပေါ့เนาะအရင်တို့ဒီဘက်ကပုံလေးကိုကြည့်ကြည့်မယ်ဆိုလို့ရှင်အနောက်ကစာအုပ်လေးတွေ့မယ်ဆိုတော့ဒါပဲနေရာဖြစ်နိုင်မလဲဆိုတော့စာကြည့်တိုင်းဖြစ်နိုင်တယ်ပေါ့เนาะအဒီမှာကောင်မလေးကစာအုပ်ဖတ်နေတယ်ကောင်လေးကဒီမှာကောင်မလေးနဲ့တွေ့ပြီးစကားလာပြောရဲဆိုရယ်ပုံစံမျိုးပေါ့เนาะဒါကတော့ဒီဘက်အချမ်းအပေါင်းဒီဘက်အချမ်းမှာဒါတော့ကောင်မလ
န်ရဲ့ Sam ရဲ့ကအပြန်အလှန် conversation လေးလုပ်နေရဆိုတဲ့ပုံစံမျိုးတွေပါ Okay เนาะအဲ့တော့ကြည့်ကြည့်မယ် Look over there ဟိုမှာကြည့်လိုက်စမ်းပါ I'm sure that is Maria playing tennis အဲ့ဒါက Maria ကတင်နစ်ကစားနေဆိုတာကတီချပါနေပေါ့နော် I'm sure ဆိုတာငါတီချပြောရေးပေါ့ဒီလိုမျိုးပုံစံလေးဖြစ်တယ်အဲ့တော့ Sam ကပြောတယ် No it can't be မဖြစ်နိုင်ဘူး I've checked Singha at the library เนาะငါအခုလေးတည်းမှသူမကို library မှာတွေ့ခဲ့တာဒီလိုမျိုးပုံစံလေးဖြစ်ပါတယ်เนาะအဲ့တော့ it can't be မဖြစ်နိုင်ဘူးဆိုတဲ့ပုံစံမျိုးကိုအမတို့ကပြောလိုက်တာအဲ့တော့ Dan ကပြောတယ် I'm sure နင်တီချလို့လားနင်ပြောတာတီချရဲ့လားSam ก็เปลี่ยนไปแล้วบอกเลย Yes I'm sure ဟုတ်တယ်ငါသိချာတယ်ငါဘာပြောလဲဆိုတာငါသိချာရေပေါ့เนาะ I spoke to her there ငါအဲ့ဒီမှာသူနဲ့အောင်စကားပြောခဲ့သေးရယ်ဆိုတဲ့ပုံစံမျိုးလေးပါအဲ့တော့ Dan ကပြောတယ် It could be her sister Jordan ဒါဆိုလို့ရှိရင်တော့အဲ့ဒါကသူ့ရဲ့အမ sister ကအမလည်းဖြစ်နိုင်တယ်ညီမလည်းဖြစ်နိုင်တယ်ပေါ့เนาะဒီလိုမျိုးဆိုလို့ရှင်တာပါအဲ့ဒါဆိုလို့ရှင်တော့သူ့ရဲ့အမ Jo ဖြစ်နိုင်ပါတယ်တဲ့ဒါဆိုလို့ရှင်ပေါ့အဲ့တော့ Sam ကပြောတယ် of course တဲ့ဟုတ်တာပေါ့တဲ့ she's got a twin sister သူမမှာအမွှားအမဒီလိုမျိုးရှိရပေါ့နော်အမွှားအမတမမလို့ရှင်လေညီမဒီလိုမျိုးပြောလို့ရတယ်သူမှာအမွှားတယောက်ထပ်ပြောရှိသေးတယ်တဲ့ hasn't she သူမှာမရှိဘူးလားဆိုတာဒါအမတို့ question tag ပုံစံမျိုးအနေနဲ့မေးလိုက်တာပါနော် question tag ကလည်းတင်ပြီးသွားပါပြီအဲ့တော့ဒီမှာဆိုလို့ရှင် she apostrophe s ဆိုတဲ့ပုံစံမျိုးကသူက she has got ဆိုတဲ့ပုံစံမျိုးကို short form အနေနဲ့ apostrophe s ဆိုပြီးလုပ်ထားတာဒီနေရာမှာ apostrophe s က is ဆိုတဲ့ပုံစံမျိုးမဟုတ်ဘူးဒါမျိုးလေးတွေကို clear လို့တစ်ချက်သိထားရမယ်ကွာအဲ့တော့ဒီ question tag ရဲ့အနောက်မှာဆိုလို့ရှိရင်တော့အမတို့အရှိက positive မဟုတ်လို့အနောက်မှာကျတော့ negative ပုံစံမျိုးအနေနဲ့ရေးထားတယ်။သူ့ရဲ့ the same verb ပုံစံမျိုးကိုပြန်ခေါ်ထားရဆိုတော့ဒီမှာ hasn't ဆိုပြီးတော့ရှင်းလိုက်တာပါနော် hasn't she ဆိုပြီးတော့ရှင်းလိုက်တာ။ It might be Joe ပေါ့နော်။ဒါကတော့ Joe ဒီခြားပေါက်ကိုဖြစ်မယ်ပေါ့နော်။ဒီလိုမျိုးဤဒါကတို့အပြားလှန် conversation လေးလုပ်နေရဆိုတဲ့ပုံစံလေးတွေပါ။โอเคเนาะအဲ့တော့ဒီမှာဒီအောက်ကဇာတ်ကွက်လေးမှာအမတို့ထပ်ပြောကြည့်ကြည့်မယ် I'm sure ဆိုတော့ကနင်သေးချာလားပေါ့เนาะဒါဆိုလို့ရှိရင်အမတို့မေးခွန်းမေးလိုက်တယ်ဆိုတဲ့ပုံစံမျိုးပါအဲ့တော့ဒီအောက်မှာအမတို့၄ဘိုင်းထပ်ပြောတွေ့လိမ့်မယ်ပေါ့เนาะအဲ့တော့ it's certain ဆိုလို့ရှိရင်เนาะဒါသေချာတယ်လို့အမတို့ပြောချင်တာဆိုလို့ရှိရင်ဒါ it's certain ဒီလိုမျိုးပြောချင်တာပေါ့เนาะဒါပြောလို့ရတယ်နောက်တစ်ခုကတော့ it's possible ဒါဖြစ်နိုင်ပါတယ်ပေါ့เนาะဒါဆိုလို့ရှိရင်တော့အရန်မသေးချာဘူးဒါပေမဲ့လို့တော့ဖြစ်နိုင်ကြည်ကြိုင်တော့တော့များတယ်ပေါ့ဒီလိုမျိုးလေးပြောလို့ရပါတော့ it's possible ဖြစ်နိုင်ပါတယ် it's not certain ပေါ့เนาะဒါဆိုရှင်တော့မသေးချဘူး it's not possible ဆိုလို့ရှင်တော့မဖြစ်နိုင်ဘူးပေါ့เนาะဒီလိုမျိုးလေးတွေအမတို့တွေကခွဲပြီးတော့စကားပြောတဲ့အခါမှာသုံးလို့ရပါတယ်အဲ့တော့ဒီမှာ it's certain ပေါ့เนาะကိုကတကယ်လို့တစ်ခုခုကိုသေချာတယ်ဆိုလို့ရှင်တခြားဘယ်လိုပုံစံနဲ့ထပ်ပြီးတော့ပြောလို့ရသေးလဲဆိုလို့ရှင် I'm sure တို့ it must be တို့ဒီလိုမျိုးပုံစံနဲ့လည်းထပ်ပြီးတော့သုံးလို့ရသေးတယ်ဒီဘက်နောက်တစ်ခုကကျတော့ it's possible ကိုနောက်တစ်မျိုးအနေနဲ့ဆိုလို့ရှင်တော့ it could be ဆိုပြီးတော့သုံးရတယ်ပေါ့เนาะဒီနောက်မှာတော့ကိုပြောချင်တဲ့ဟာတစ်ခုခုထပ်ထည့်ပေါ့ကွာ it's not certain ဆိုလို့ရှင်လည်း I'm not sure ဆိုတဲ့ပုံစံမျိုးအနေနဲ့ထပ်ပြီးတော့သုံးရတယ်ပေါ့เนาะငါမသေချာဘူးဆိုတဲ့ပုံစံမျိုးပါเนาะ
it can be ပေါ့နော်ဒါ solution တော့ it's not possible solution တော့ it can be မဖြစ်နိုင်ဘူးဒီလိုမျိုးပုံစံမျိုးလေးညီနေတုံးတာပဲဖြစ်ပါတယ် okay အဲ့တော့ဒီမှာဆိုလို့ရှိရင် given advice ပေါ့နော်တယောက်ယောက်ကိုတစ်ခုခုလောက်ဖို့အတွက်အကြံဉာဏ်ပေးတယ်ပေါ့နော်ဒါမျိုးတွေကိုအမတို့လေ့လာကြည့်မယ်ဒီမှာ in unit 19ပေါ့နော် unit 19မှာကတော့တဲ့ you look at ways of giving advice given advice တဲ့ပတ်သက်ပြီးတော့အမတို့တွေကလေ့လာခဲ့ပြီးသွားပြီပေါ့နော်ဒါ unit 19မှာဆိုလို့ရှိရင်ね here are some other way ပေါ့နော်ဒါမှဆိုလို့ရှိရင်တော့တခြားနည်းလမ်းလေးတွေပဲဖြစ်ပါတယ်တဲ့ဒီမှာလဲဂျီနာရဲ့ပြီးတော့ထင်မြဲကအပြည့်အနှံစကားပြောနေတယ်ပေါ့နော်အဲ့တော့ဂျီနာကပြောတယ် I need to get more exercise what can I do ငါလေ့ကျင့်ခန်းနေပို့ပြီးတော့လှုပ်ဖို့အကြံဆုံးအနေပြီးငါဘာလို့ရင်ကောင်းမလဲပေါ့နော်အဲ့တော့သူကစကားမီးလိုက်တယ်ပေါ့နော်မေးခွန်းမီးလိုက်တယ်အဲ့တော့ Tim ကပြောတယ် I think you should try a gym. နေချင်းသွားဆုံးရင်ကဘယ်လိုလဲပေါ့နော်။ဒါ gym ကိုသွားပြီးတော့ join လိုက်တယ်ဆိုရင်ဘယ်လိုမျိုးလဲပေါ့နော်။အဲ့တော့ဒီမှာဆိုအရှင် I think you should ငါချင်းနေနေလုံးတင်နေပေါ့နော်။ဒါဆိုရှင်တရားကိုအကြံပေးလိုက်တယ်။နင်ကတော့ဘယ်လိုလေးလုံးရင်ကောင်းမယ်ဆိုပြီးတော့အကြံဉာဏ်ပေးရခါမှလို့ should ကိုတုံးလို့ရတယ်ဆိုပြီးပြောခဲ့နော်။အဲ့တော့ Gina ကပြန်ပြောတယ် It's too expensive. အရန်ဈေးကြီးလွန်းနေပေါ့နော်။အာသူကသူ reply လေးပြန်ပေးတယ်ပေါ့။အမတို့ဒီနိုင်ငံမှာကတော့ဂျင်နည်းနည်းဈေးပေါ်တဲ့ဟာမျိုးလေးရှိရကွာဒါပေမဲ့လို့ဒီတခြားနိုင်ငံခြားကြီးမှာဆိုလို့ရှိရင်တော့သူတို့ကဘူးလေ professional ဘူးလေဒီ trainer တွေထားပေးထားကွာဒီလားဒီမှာလို့နည်းနည်းလောက်တက်တာနဲ့ခန့်တာမျိုးမဟုတ်ဘူးဆိုတော့လေနိုင်ငံခြားမှာဆိုလို့ရှိရင်တော့တော်တော်လေး expensive ဖြစ်တယ်ဘာလို့ဆိုတော့အမတိုင်ငံချင်းတရားကိုပြိုင်ပြောပြထားဆိုတော့လေဒီလိုမျိုးပေါ့နော်ဒါကြောင့်မလို့ဒီနေရာမှာ is too expensive လို့ရေးထားပါတော်တော်ကြိုက်ဒီကဈေးနှုန်းနေနဲ့တွက်လိုက်ပါဆိုလို့အဲ့တော့ Tim ကပြောတယ် why don't you go for a run every day နင်ဘာကြောင့်ဒါဆိုလို့ရှိရင်ဘာကြောင့်နေ့တိုင်းသွားမပြေးရလဲပေါ့နော်ဒီမှာဆိုလို့ရှိရင် why don't you ဆိုပြီးတော့အမတို့မိကုံးလေးလောက်ထားတယ် it's free အဲ့ဒါကဒီဘာမှပေးစရာမလိုဘူးပေါ့နော်သိရမလားဥပမာဘန်းကျန်မှာလမ်းသွားလျှောက်တာတို့ဒီလိုမျိုးပေါ့နော်ဒီတနေ့ရမှာပေါ့အဲ့လိုမျိုးသွားပြေးရတို့ပါတို့ဒီလိုမျိုးဆိုလို့ရှိရင်ဒါကပေးစရာမလိုပေါ့နော်ပတ်စံပေးစရာမလိုဘူးလို့ဆိုလို့ချင်တာပါအဲ့တော့ဒီမှာဆိုလို့ရှိရင် why don't you ဆိုပြီးတော့မေကုပ်ပုံစံမျိုးလေးလုပ်ပေးထားပါတယ်။ Okay နောက်တစ်ခုကကြတော့ make suggestions ပေါ့နော်။တယောက်ယောက်ကို suggestion ပေးတဲ့ပုံစံမျိုးပေါ့နော်။ဒါမျိုးလေးတွေကိုအမတို့ဆက်ပြောကြည့်ကြည့်မယ်။ Anna and Alex are planning their weekend ပေါ့နော်။ Anna နဲ့ Alex ကတဲ့သူတို့ရဲ့ပိတ်ရက်ခရီးကိုတွားဖို့အတွက်ပြင်နေပါတယ်တဲ့။ Look at the phrases they use to make suggestion.သူတို့ဘယ်လိုမျိုး suggestion လေးပေးသွားလေးဆိုတဲ့ဟာကို the phrases လေးတွေကိုအောက်မှာဆက်ပြီးတော့ကြည့်ကြရအောင်เนาะအဲ့တော့ဒီမှာတော့ပဲ Anna ရဲ့ Alex ရဲ့ကအပြတ်အလှန်စကားပြောနေတယ်ဘယ်လိုသူတို့တွေကပိတ်ရက်ကိုသူတို့လျှောက်သွားကြမယ်အဲ့တော့ဘာမျိုးလေးဘာလေးသွားမလဲဘယ်ကိုသွားမလဲပေါ့เนาะဒါ plan ချနေရဆိုပုံစံမျိုးလေးပဲဖြစ်ပါတယ် Okay အဲ့တော့ Anna ကပြောတယ်ပေါ့เนาะ What shall we do this weekend ဒီတစ်ပတ်ပိတ်ရက်မှာငါတို့ဘာလုပ်ရအောင်မလဲเนาะအဲသူကမေးလိုက်တယ်ပေါ့အဲ့တော့ Alex ကပြန်ပြောတယ်what about going to the new shopping center? Shopping center အသက်ကိုသွားမယ်ဆိုရင်ကောဘယ်လိုလဲပေါ့နော်။ဒါဆိုလို့ရှိရင်နေသွားချင်လားဆိုတဲ့ပုံစံမျိုးကိုပြောလိုက်တာကွာ။ what about going ဆိုပြီးတော့ shopping center အသက်ကိုသွားမယ်ဆိုလို့ရှိရင်ဘယ်လိုလဲ။ Anna ကပြောတယ် I went there last week. ငါပြီးခဲ့တဲ့ပတ်ကမှပဲအဲ့ဒီကိုရောက်ခဲ့တာ။အဲ့တော့သူကပြန်ပြောရယ်ပေါ့နော်။Anna ကပြန်ဆက်ပြောတယ် why don't we go to the park and play tennis?ဒါဆိုငါတို့ပန်းချန်ကိုတွားပြီးဘာကြောင့် tennis ရိုက်ဖို့မစဉ်းစားလိုက်တာလဲပေါ့နော်။ဘာလို့ tennis မရိုက်လိုက်တာလဲ။ဒါဆိုရှင်သူကလေကွာဒါကိုငါတို့လုံးရင်ကောင်းမလားဆိုတဲ့ပုံစံမျိုးကိုသူက why don't we ဆိုပြီးတော့မြေကုပ်ပုံစံမျိုးအနေနဲ့ပြန်ပြီးတော့မေးလိုက်တာမျိုးပဲဖြစ်ပါတယ်နော်။ why don't we ဆိုပြီးတော့တုံးလိုက်တယ်။ Alex ကပြောတယ် that's a good idea. ဒါကောင်းတဲ့အကြံဉာဏ်ပဲ။ Let's go to that new cafe afterwards. ပြီးတော့ငါတို့အဲ့နာကcoffee ဆိုင်အတိတ်ကိုတွားရအောင်ပေါ့နော်ဒီမှာဆိုလို့ရှိရင်လေတခုခုလုံးရအောင်ကိုဘအပါအဝင်လုံးရအောင်ဆိုတဲ့ပုံစံမျိုးပြောတဲ့အခါ let's ဆိုပြီးတော့အမတို့တုံးလို့ရရပေါ့နော်ဒီလိုမျိုးလေးဟာဘိုးလုပ်ပေးထားတယ် Anna ကပြောတယ် okay ကောင်းပြီပေါ့ shall we ask Sarah to come too ငါတို့ Sarah ကိုပါမေးမလားပေါ့နော်ငါတို့နဲ့တူတူ tennis ကစားဖို့မေးမလားအဲ့တော့ဒီမှာဆိုလို့ရှိရင်လေ shall နဲ့တုံးထားတယ်ဒါ shall နဲ့မေးကိုလုပ်ထားတယ်ဆိုတဲ့ပုံစံမျိုးလေးဖြစ်ပါတယ်အဲ့တော့ Alex ကပြန်ပြောရေပေါ့နော် Yes let's do that အဲ့လိုမျိုးလေးလုပ်ရအောင်ပေါ့နော်ပြောချင်တာကတော့ Sarah ကိုပါ tennis တူတူကစားဖို့အတွက်ခေါ်ရအောင်ဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့ဒီမှာဘယ် Leslie နဲ့ပြန်ပြီးတော့ဖြည့်ပြထားရေပေါ့နော် Okay အဲ့တော့ဒီမှာ remember လေးကိုဆက်ပြီးကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီမှာเนาะ
shall we go ဒါဆိုလို့ရှိရင်အမတို့ modern verb တွေဖြစ်တယ်သူရဲ့နောက်မှာဆိုလို့ရှိရင် verb က infinitive ပုံစံမျိုးလိုက်ရမယ်ဒါကြောင့်မလို့ဒီနေရာမှာ go ဆိုပြီးတော့သုံးထားရယ် last ဆိုလို့ရှိရင်အတူတူပဲသူရဲ့နောက်မှာ infinitive ပုံစံ go go ပဲလိုက်မယ်ပြီးတော့ why don't we go ဒီမှာလည်းအတူတူပဲเนาะ go ပဲဖြစ်မယ်သူတို့ရဲ့အနောက်ကဟိုင်အကုန်လုံးက infinitive ပုံစံမျိုးအနေနဲ့ပဲအမတို့လိုက်ပေးရမှာဖြစ်ပါတယ်ဒါပေမဲ့လို့တဲ့ but ဆိုပြီးရေးထားတယ် what about ကိုရင် what about solution တော့ဒါ ing ပုံစံမျိုးအနေနဲ့တုံးရမှာဖြစ်ပါတယ်ဆိုပြီးတော့သူက highlight လေးလုပ်ပေးထားတော့ what about တို့ဘာလို့ဒီလိုမျိုးပြောချင်တဲ့ solution တော့ verb ကို ing ပုံစံမျိုးအနေနဲ့ပဲရေးပေးရပါမယ် okay အဲ့ဆိုအားလုံးကိုကျေးဇူးတင်ပါတယ် goodbye ပါ